လုံးပဲမင်္ဂလာပါဗုဒ္ဓမျက်ပွဲပြုထားတဲ့လူငယ်အဲ့ဒီနေ့ကခရီးသွားခြင်းဟာထာဝရနှုတ်ဆက်သွားတာလို့သိရင်မရရအောင်တားခဲ့ပါတယ်ရဲဘော်ပြန်လာရင်နိုင်ငံတော်အလံကြီးထမ်းလာခဲ့မယ်ဆိုပြီးကို့အလောင်းကိုပဲထမ်းလာခဲ့ရသလားအော်အကောင်းဆုံးငယ်ရွယ်ချင်းတွေနဲ့ကင်းကွာခဲ့ရရှာသူလူငယ်ကောင်ရိုးပုံနဲ့ကြပြောက်သွားတဲ့အဲ့တချောင်းလိုပြန်ရှာမတွေ့သေးတဲ့အမှန်တရားကိုအယိုးကြည်ကြည်အရေခန့်ခန့်ရှောက်ဖွေချင်တူလူငယ်ခရီးကပြန်ရောက်လာတော့အသက်မပါခဲ့ကျင်းဒီအလံလွှမ်းခြုံထားရင်ပန်းတွေမဝေအလွမ်းတွေဆွေနေရတဲ့ခေါင်းတလားတွေစိတ်မချလက်မချမှေးဆက်နေသူမျက်စိမမိတ်ခင်တက်တန်းတူလေးမှာနောင်မျိုးဆက်အဆက်ဆက်ကျမ်းမာရအောင်စိတ်တခွက်ပင်ဖြစ်ရဖြစ်ရဖြစ်ရှင်ရှာခဲ့သူလူငယ်ခေါင်းရင်းကဖက်ကျန်းသုံးလိုက်ကိုအရန်တံမိုးထားသူဖက်လက်ဆခင်ပုံးတက်ဝေကြပြာစာအုပ်ကိုဂဲလာရီအခန်းကြမှာဖက်ခွင့်မရသူလူငယ်ရေးထားတဲ့အိယာနဘေးကကြပြာရီတဲ့ညီမလေးအတွက်အချစ်တွေပါနေတယ်ပကွက်ကြားချေတဲ့ညီမလေးပါပြီနန်းခွေမရခဲ့ရှာရင်တိတ်တရိယာကြောင်းတွင်တဖွားဖွားပြောခဲ့သူအိမ်ထမင်းအိမ်ဟင်းလွန်းလို့ဝိညာဉ်အဖြစ်နဲ့အိမ်ပြန်တော့မယ်လူငယ်ကိုလူငယ်လိုမပြော်ရလို့ဒေါသထွက်နေသူတွေကိုလူငယ်ကိုလူငယ်လိုမတည်ရတဲ့ဒီလူငယ်လေးကပဲပြုံးပြုံးလေးကြည်နေရှာရင်တွင်းညီနဲ့တွင်နဲ့တိရွတ်ချောက်လိုကြွေလွင်ခဲ့ရသူလူငယ်တရားကျင်းဒီအလံခြုံရင်တနတ်တန်နားဆွင့်မဆိုင်တော့လို့သွားလို့ရသွားဆိုပြီးနှင်တန်နဲ့အမေအိမ်ကိုထာဝရကြောခိုင်းသွားခဲ့ရရှာပြီပေါ့ဗုဒ္ဓမျက်ကွယ်ပြုခဲ့သူလူငယ်တရားအဖြစ်နဲ့ဩသွားနေပြီအောင်မော့ရဲပေါ့လင်းဆက်အချိန်ပေးပြီးနားထောင်ပေးကြသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်